ပစ္စုပန်မှာနေထိုင်မှာသူစိတ်တက်ကြတိုင်းဖတ်ဖို့မိုးရှင်တင်စိတ်တက်ကြနေတဲ့ဆိုရင်တင်ရဲ့အတိတ်အကြောင်းတွေပဲအမြဲတွေးနေလို့ပါတင်အမြဲဆိုရင်ပူပန်ကြောင်ကြနေရတယ်ဆိုရင်တော့တင်အနာဂတ်အကြောင်းပဲတင်အမြဲတွေးနေလို့ပါတင်စိတ်ငြိမ်းချမ်းနေမယ်ဆိုရင်တော့တင်ပစ္စုပန်မှာနေထိုင်နေလို့ပါစိတ်တက်ကြတယ်ဆိုတာကကျွန်တော်တို့လူသားတွေရဲ့မွေးရပါအကျဉ်းတစ်ခုပါစိတ်တက်မကြအောင်အမြဲတမ်းကိုကိုကိုမြင့်တင်နေတာကလူတော်တွေရဲ့အမှုအကျင့်ပါလီယိုတူပြောတဲ့စကားကတူတူနဲ့အယံကိုထိရောက်ပါတယ်။တကယ်တော့တင်ပါလို့စိတ်တက်ကြလဲပြန်တွေးကြည့်ပါ။ညာတော့အပြင်စိတ်တက်ကြတာတွေကပြီးခဲ့တဲ့အကြောင်းအရာတွေကိုဖြစ်ခဲ့တာတွေကိုတင်သတိထားမိလိမ့်မယ်။အတိတ်ဆိုတာပြန်မတွေးရင်မရှိတော့ပါဘူး။ပြန်တွေးလို့သာခေါင်းထဲခဏခဏရောက်နေတာပါ။ဒီတော့မနေ့ကတင့်ကိုတင်ဘော့စ်ဆိုတာမေးလိုက်ပါတော့။တင့်ကိုတစ္ဆာဖောက်သွားတဲ့ရီစာဟာအကြောင်းမေးလိုက်ပါတော့။တင့်ကိုတင်တငယ်ချင်းတွေကမျက်စိဆွေတယ်လို့ပြောတာလဲမေးလိုက်ပါတော့တင့်ကိုအရန်အရက်ပူတာပဲလို့ပြောတဲ့သူအကြောင်းလဲမစင်စားနဲ့တော့ဘလို့စိတ်ညစ်စရာမျိုးကမှမစင်စားပါနဲ့တော့တင့်ရဲ့အတိတ်တွေကတင့်ကိုချဲ့လဲနေတာကိုခွင့်မပြုပါနဲ့တော့အတိတ်အကြောင်းပြောပြီးတော့အနာဂတ်အကြောင်းပြောပြရစီမနဲ့ဖြန်တော့တင့်အသက်ရှင်နိုင်မလားမသိဘူးလို့ပြောရင်တင့်ကဖွားဟဲ့လွဲပါစီချဲပါစီဆိုပြီးကျွန်တော်ကိုစိတ်ဆိုးအောင်မေးဒါပေမဲ့အဲ့ဒါကတကယ်ကိုဖြစ်နိုင်တဲ့အမှန်တရားတစ်ခုပါအဲ့ဒီတော့မနှက်ဖြန်အကြောင်းစဉ်းစားပြီးအေးအေးပြက်ခဲ့တဲ့တင်းရညတွေကိုရေစုံမျောလိုက်ပါတော့အဲ့လိုပြောတော့အနာဂတ်အကြောင်းမစဉ်းစားရင်မိသားစုအတွက်ဘယ်လိုလုပ်ရမလဲလို့ကျွန်တော်ကတင်ကပြန်မင်းမင်ထင်ပါတယ်အရာရာကိုအချိန်တိုင်းမှာအကောင်းဆုံးလုပ်နေတဲ့သူတွေအတွက်အနာဂတ်ဆိုတာလှပပြီးသားပါတင်အကောင်းဆုံးတွေကအချိန်တိုင်းလုပ်နေပါအကောင်းဆုံးတွေလုပ်ရုံကလွဲပြီးတင်အနာဂတ်ကိုပြုပြင်လို့ရနိုင်မယ်နီးလည်းမရှိပါဘူးအနည်းချုပ်လိုက်တော့တင်ညာတိုင်းနှစ်ဖူးပေါ်လက်တင်ပြီးမနှက်ဖြန်အကြောင်းပူပန်စဉ်းစားခဲ့တာတွေအားလုံးကအကျိုးကိုမရှိပါဘူးလုံးဝမစဉ်းစားနဲ့လို့တော့မပြောချင်ပါဘူးစိတ်ညစ်စရာတွေကသာမစဉ်းစားဖို့ပြောတာပါငါအင်္ဂလိပ်စာကိုတည်ချလေ့လာရင်ကောင်းမလားလို့တင်ဆစဉ်းစားခဲ့တဲ့အချိန်ကနေအခုလက်ရှိတည်တည်ချာချာမလေ့လာဖြစ်သေးတဲ့အချိန်ထိတွက်လိုက်ရင်တတော်ကိုကြာနေပါပြီအဲ့ဒီအချိန်တွေမှာသာတင်လေ့လာလိုက်ရင်အခုလောက်ဆိုကျွမ်းကျင်နေလောက်ပါပြီဒါပေမဲ့အဲ့ဒါအတိတ်ဖြစ်သွားပြီအဲ့ဒီအကြောင်းမေးလိုက်တော့အားတော့မှပဲတိတိချာချာလေ့လာတာပေါ့ဆိုပြီးအနာဂတ်နဲ့ကြိုင်မပေါက်ပါနဲ့တော့အခုကစပြီးစူးစမ်းပါတော့တင်းရဲ့လက်ရှိအချိန်လေးကိုပဲပျော်ပျော်လေးနေကြည့်ပါ